မိမိတို့နေအိမ်တိုက်ခန်းနေနေရာကြီးကြီးတွင်တရားမဝင်လက်နဲ့ခေရန်မိုင်းနဲ့စက်တော်ကြီးကြီးများဆက်ဆက်ကြီးကြီးများအပါအဝင်လက်နဲ့ခေရန်နဲ့စက်တော်ကြီးပစ္စည်းတွေအိမ်မှာရှိနေရင်ဒီဇင်ဘာ31ရက်နေ့နောက်ဆုံးထားလာအပ်ကြဖို့စစ်ကောင်စီကရန်ကုန်ကမြို့နယ်တွေမှာလိုက်လံကြီးညာနေပါတယ်ဒါကမြန်ကုန်မြို့နယ်တွင်စစ်ကောင်စီရဲ့အုပ်ချုပ်ရေးရန်နေရာကလူတွေကြီးညာနေတဲ့ရုပ်သံမှာမြို့သားညီညွတ်ရေးဆိုရ NUG ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေဟာမတိနားမလဲတဲ့ပြည်သူတွေကိုအတုံးချနေတယ်လို့လိုက်လံကြီးညာနေတာဖြစ်ပြီးတော့တပ်မတ်ရဲ့ကျုံလွန်ပြီးမှဖမ်းမိခဲ့ရင်အရေးယူမယ်လို့ကြီးညာနေတာပါအခုလိုလိုက်ကြီးညာနေတာ2ရက်3ရက်ခန့်ရှိပြီလို့လမ်းမတော်မြို့နယ်မှာနေထိုင်သူတဦးကအခုလိုပြောပါတယ်လက်ပဲဒီလိုတဲ့ချက်ရှိတာကောင်းနိုင်စေနာလောက်ဝင်စေကောင်းနစ်ပြီးမလာတော့တာအရင်တော့ကိုဗစ် 19 ဆေးထိုးလို့ရပြီဆိုတော့ဘယ်လိုဆိုလို့ရှိသူကဟိုကြောက်ကြမရဘဲနဲ့ဒီဒီတိုင်းမဲ့ဟိုကာမောင်းရင်းနဲ့ဟိုဖြတ်ပြီးအော်လာလို့ရှိခုဒီလိုဒီအော်တော့ကတော့နည်းနည်းဟိုအကုန်ကြားရအောင်ဟိုရရပြီးအော်လာစစ်ကောင်စီရဲ့အခုလိုလှုပ်ဆောင်မှုဟာလူကြီးစရာသာဖြစ်ပြီးတော့အဓိကအဖြစ်ဒေသကာကွယ်ရေးအဖွဲ့ PDF တွေရဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတိုက်ခိုက်တဲ့စစ်စင်ရေးတွေမှာပြည်သူတွေမပူးပေါင်းရအောင်ဝါဒဖြန့်တာဖြစ်နိုင်တယ်လို့သူကဆက်ပြောပါတယ်။တာမပြည်သူလူလို့ပေါ့နော်။တာမပြည်သူလူလို့ဒီဟိုဒီကြောက်ကြစစ်စင်ဒီဒီမှာပူးပေါင်းပါဝင်ဖို့နည်းနည်းစေအောင်လို့တောက်တယ်လို့ကျွန်တော်မြင်တယ်နော်။မြို့နယ်တချို့မှာလူကြီးတိတ်ချိန်လိုက်ကြီးညာကြသလိုတချို့မြို့နယ်တွေမှာတော့နေကင်းမိုင်းမှာပဲလိုက်ကြီးညာကြတာရှိတယ်လို့သိရပါတယ်။စစ်ကောင်စီဟာချားတိုက်တဲ့ပြည်နယ်တွေမှာလည်း PDF တွေကိုလက်နက်အပ်ဖို့ပြည်သူတွေကိုသူတို့နဲ့ပူးပေါင်းဆောင်ရွက်ဖို့ဆိုပြီးစာရွက်တွေကတ်တာရဟတ်ရင်နဲ့ကျဲချတာတွေလှုပ်ဆောင်ခဲ့တာရှိပါတယ်။အခုတစ်ခါမှလည်းရန်ကုန်မှာအခုလိုလက်နက်အပ်ဖို့လိုက်အောင်နေပေမဲ့သူတို့ရဲ့ပြောဆိုချက်တွေကိုခေါင်းထဲမရှိဘူးလို့ရန်ကုန်တိုင်းတွင်းကဒေသကာကွယ်ရေးအဖွဲ့ဝင်တဦးကမှတ်ချက်ပေးပါတယ်။ဘိုးရည်ကဘာလို့မလုပ်ရလဲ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 ။အခုတော့ဗျာကလေးရဆာခွေးဆုံးကနိုင်ငံကျောင်းနိုင်ငံကျောင်းဆိုတာလည်းစစ်တပ်နဲ့စစ်တပ်ရဲ့သဘောတဘာဝအနေနဲ့များတိတ်လာကြတာလို့ဆိုတော့ကျောင်းနိုင်လားဆိုတော့အများကြီးတိတ်အောင်လည်းကျွန်တော်မထင်ဘူးပြည်သူကရင်းရလို့မျိုးကျန်းတဲ့တဲ့မဟုတ်တော့ဘူးပြည်သူတွေကအများကြီးအသိဉာဏ်ပုံနိုင်ရဖွင့်ပြလာတို့တပါကြီးနိုင်ငံကျောင်းလုံးပြည့်ပစီနားလည်လာပြီဆိုတော့အဲ့လောက်ကြီးတော့တိတ်အောင်မှာမဟုတ်ဘူးတို့ပြင်မဲ့တို့လို့ရတယ်သူတို့လောက်ရတယ်ဆိုတဲ့အကြောင်းရင်းကသူကဟိုအကြောင်းပါပဲကျွန်တော်ကတော့ propaganda ကိုအဲဒီနိုင်ငံတကာကိုဒီလိုမျိုးသူတို့ဘက်ကနေပြီးတော့အများကြီးညှိကြလမ်းကြတွားခဲ့ရဆိုတဲ့ဟာသူတို့ဘက်ကအဲလိုမျိုးအပြိုအစင်းနဲ့တွားခဲ့ရဆိုတဲ့ဟာမျိုးပြကျင်တဲ့ပြရုပ်တွေလုံနေတာဖြစ်တယ်အလူလူလည်းအဲဒီပုံစံနဲ့လုံနေတာပေါ့သူပြင်မဲ့လူလူကတော့အများကြီးဒီပုံမှာလက်မခံတော့ဘူးဆိုတော့ကျွန်တော်တို့ခံမှန်းလို့ရတယ်ကျွန်တော်တို့သိနိုင်တယ်ပေါ့စစ်တပ်ကဖေဖော်ဝါရီတနေ့အာဏာသိမ်းပြီးလမ်းမောထွက်ဆန္ဒပြကြတဲ့ပြည်သူထောင်ထဲချီကိုကြမ်းဖက်ပစ်တက်ခဲ့ပြီးနောက်ပြည်သူတွေဟာနိုင်ငံတော်အဝမှာဒေသကာကွယ်ရေးအဖွဲ့တွေဖွဲ့ပြီးရရလက်နက်နဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုခုခံတော်လှန်ခဲ့ကြပါတယ်။ခုခါမှာတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ PDF တွေဟာနိုင်ငံတော်အဝမှာထိတွေ့တိုက်ခိုက်မှုတွေရှိနေပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေများစွာထိခိုက်ဒဏ်ရာရသလိုတိုက်စုံးမှုတွေလည်းရှိနေပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေအထိနာခဲ့တဲ့ဒေသတွေမှာ PDF တွေရှိတယ်ဆိုတဲ့အကြောင်းပြချက်နဲ့ရွာတွေကိုမီးရှို့တာဒီသားကနေကိုဖန်းစီတက်ဖြတ်တာတွေနိုင်ငံတော်မှာလှုပ်ဆောင်နေပါတယ်ခင်ဗျာ